ရတတို့ရေမင်္ဂလာပါဗျဇလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်အခုတစ်ခေါက်တင်ဆက်ပေးမယ့်ဇလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာဤကမ္ဘာလောကတွင်ကြုံနောက်ကြုံခဲဖြစ်တော်ဖြစ်ခဲလာစွာသောအကြောင်းအရာများကမရင်မတွက်နိုင်လောက်အောင်များပြားစွာရှိနေပါလားဟုအခုမှပင်ကျွန်မကိုယ်တွေ့ကြုံရပါတော့တယ်နေမင်းကြီးကတပူရဲတပောင်းနေပြီးသားစွာချစ်ချစ်တော်မတက်ပူပြင်းနေပါတယ်မြည်သည့်နေရာကိုကြည့်တော်မှလည်းအရေးအဝါသာတဲခုန်နေရန်ဟုမမြင်ရပါထို့ကြောင့်ခလန်းလမ်းမှာမြင်နေရတဲ့ကိုကိုပင်အရေးအောက်သို့ရောက်ရန်ဂျမမှာခြေလမ်းကိုအမြန်တော့ပြီးရောက်ချင်သောပြင်းပြစွာနဲ့မပြေယုံတမဲလှမ်းသွားမိပါတယ်ကိုကိုပင်အရေးအောက်သို့ရောက်သွားတဲ့အခါမှာတော့ကျမကဲ့သို့အရေးခိုနေတဲ့လက်တွန်းထင်းလဲတစ်စီးကိုမြင်လိုက်ရပါတယ်လဲထဲမှာတော့ကနဇိုထင်းချမ်းနေရာခန့်ရှိမယ်လို့ထင်ရတယ်လက်တွန်းလာတဲ့လူကြီးကတော့ပစိုးသူတစ်ထည်ကိုမျက်နှာပေါ်သို့အုပ်လျက်ကိုကိုပင်ရဲ့ပင်စီကိုမိမိထိုင်လျက်ရှိနေပါတယ်ကျမလက်တွန်းလဲအနီးမှဖြတ်၍ထိုလူကြီးမိထိုင်နေတဲ့တင့်မြင့်ကြီးအနီးသို့ရောက်သွားချိန်မှာတော့ကျမခြေတန်ကြောင့်လို့ထင်တယ်ထိုလူကြီးကမျက်နှာပေါ်အုပ်ထားတဲ့ပစိုးစုပ်ကိုဖဲကကျမကိုလှမ်းကြည့်လိုက်ပါတယ်အဲ့ဒီအခါမှာကျမလည်းအဲ့ဒီလူကြီးရဲ့မျက်နှာကိုဖြတ်ခနဲကြည့်လိုက်မိတယ်ဟင်ထုံးမင်းထုံးမင်းငါသားငယ်ထုံးမင်းမလားမင်းထုံးမင်းမဟုတ်လားအာအတင်းစော်နဲ့အထစ်ထစ်ငုံငုံပြောလိုက်မိတယ်ကျမစကားကြောင့်အဲ့ဒီလူကြီးကသူရဲ့မျက်ခုံးများကိုနဖူးပေါ်သို့ကြွသွားတဲ့အထိကျမကိုခြေဆုံးကောင်းဆုံးအပြန်လှန်ကြည့်ကမိသည့်စကားကိုများပြန်မပြောနိုင်အောင်ရှည်နေပါတော့တယ်တူတိုင်အောင်ကျမဘက်မှမလျှော့သေးပါအဲ့ဒီလူကြီးအနားသို့တိုးကပ်သွားပြီးလူကြီးရဲ့တွေ့ချောင်းမဲပြပိန်လီနေတဲ့ရုပ်စင်းကိုစိတ်ကြီးကြသွားနဲ့ကြည့်မိပြန်ရင်ဒုတိယအကြိမ်ထမ်းမေးမိပြန်ပါတယ်ထုံးမင်းနေမကောင်းဘူးလားပင်လာကြည်လားကွယ်ဘာရောဂါဖြစ်နေတာလဲငါ့ကိုပြောစမ်းအဲ့ဒီလူကြီးရဲ့မျက်နှာမျက်လုံးများကအယောင်တောက်လာပါတယ်ကျမကိုလည်းနားလေစွာသောအကြည့်နဲ့ပြန်လဲကြည့်ရင်နင်စိမ့်စိမ့်လားဟုတ်တယ်လေငါစိမ့်စိမ့်ပေါ့အခုငါဝေါ်မှမဟုတ်တော့ဘူးရန်ကုန်မှာခဏလာနေတယ်ငါတူမအိမ်မှာအော်အော်မတွေ့တာကြပြီပဲဘယ်မှတ်မိတော့မလဲအခုစင်စင်ပဲသွားမလို့လေနင်တို့နတ်ချောင်းမှာရှိတယ်ကြားလို့တွေ့ကျင်တာနဲ့ငါထွက်လာတာနင်ဟဲပိန်လိုက်တာရုပ်ကမမြင်တော့ပါလားတို့ပြောရင်မျက်ရည်များကျလာပါလေဝမ်းနဲ့လိုက်သည်သို့သည်မှာလဲပြောပေါ်ရမရှိဤများစင်းရဲပင်ပန်းသောအလုံးမျိုးနဲ့အသက်မွေးနေရရှာပါလားဟုရှင်ထဲမှာဆို၍လာပါတော့တယ်သူလည်းမျက်နှာမကောင်းပါခေတ္တမြနှစ်ယောက်လုံးတိတ်ဆိတ်သွားပါတော့တယ်လေအေးကလည်းဖြည်းဖြည်းသာသာနဲ့ကျမတို့အနားသို့ဝေဝဲတိုက်ခတ်လာပါတယ်အဝေးစီမှာတော့တန်လဲရိတ်တို့ကတရှိန်ရှိန်တောက်ပနေစေဖြစ်ပါတယ်ငါပန်းနာရင်ကျယောဂပြန်ထတာကြာနေပြီလူကလည်းပင်ပန်းတော့ဒီတကားတိတ်ခံရတာပဲအဲ့ဒါကြောင့်ဒီလိုပိန်သွားတာပေါ့အင်းအားနေပါစွာနဲ့သေးခွေးပိန်ချီနေတဲ့လက်တစ်ဖက်ကိုခိုင်မြောက်ကြည့်ရင်းဖြင့်ပြောပါတယ်နင့်အိမ်နဲ့ဝေးသေးလားမဝေးတော့ပါဘူးဟိုးချောင်းကန်းဆက်ကအုံမင်စုစုကငါတို့အိမ်ပဲအဲ့ဒီလိုနဲ့ပဲထုံးမင်းရဲ့အိမ်တို့ကျမရောက်သွားခဲ့ပါတယ်အိမ်ဆိုပေမဲ့တဲ့အိမ်သာသာပင်ဖြစ်တယ်အိမ်မော်တို့လန့်တက်လိုက်စဉ်ထုံးမင်းမိမကကျမကိုတွေ့လိုက်ရတဲ့အတွက်များစွာအံ့အားတင်သွားဟန်နဲ့စီးကြွ၍နှုတ်ဆက်ပါတော့တယ်။ဟဲ?စင်စင်ပါလား။ကိုထုံးမင်းနဲ့ဘယ်မှာတွေ့ခဲ့ကြတာလဲ။အဲဒီလိုပြပြတလဲပြောကနေရာပေးပါလေ။ချက်ချင်းပဲသူတို့အိမ်မှာတောက်ရည်တစ်ခွက်ကိုကျမတောင်းတယ်။တောင်းပြီးတော့ဖရဲစဉ်အမတ်နဲ့ဖရဲပုံတော်ကိုထားရှိကိုကိုွယ်ထားတဲ့သူတို့ရဲ့အိမ်ဦးခန်းဖရဲစဉ်ရှိသူခြေခွက်ကိုယူသွားလိုက်ပါလေ
အဲ့ဒီအချိန်ထိထွန်းမင်းရဲ့မိမကကျမလှူရှားနေသည့်များကိုကြည်ကနားမလည်နိုင်အောင်ရှိနေသည်ဟုထင်မိပါတယ်။ကျမဖယားထံမှာငါးပါးတီလာယူတယ်။ထို့နောက်တောက်ရီခွက်ကိုလက်နှစ်ဖက်နဲ့ကင်ထားကဒါရဏသုတ်ပရိမိဒဇာလသုတ်24ပစ္စည်းစသည့်များကိုစိတ်တည်ငြိမ်စွာထားပြီးရှုပ်ဖတ်လိုက်ပါတယ်။ထို့နောက်မြေတာပို့တယ်။အမြဝေတယ်။ထုံးမင်းသည်ကျမ၏ဘဝဟောင်းမှတားဖြစ်ခဲ့ပါတော့လေယခုပြစ္ဆုတ်ပံဘဝရှိကျမ၏ယင်းနှင့်တားကြီးနေမချာမြတ်တာထားပါသည်အဲ့ဒီလိုလဲသစ္စာပြုလိုက်ပါတယ်ပြီးရန်နဲ့ထုံးမင်းဟောဒီကိုတွားပြီးတောက်လိုက်ပြီးရင်မျက်နှာလဲတက်လိုက်နေဝေဒနာတွေတက်တာသွားလိမ့်မယ်အဲ့ဒီလိုလဲပြောလိုက်ပါတယ်ထုံးမင်းကလည်းကျမမျက်စိရှိမှာပဲရေကိုတငုံတောက်ချလိုက်တယ်သူရေတောက်နေတာကိုမြင်ရတော့ကျမရေရှင်မှာအိမ်မြသွားပါတယ်ထိုနေ့ကဒူးမအိမ်သို့ပြန်ရောက်လာသည့်အထိကျမဘဝရဲ့အတိတ်စာကြောင်းများကကျမရဲ့စိတ်အမြင်ထဲမှာရုပ်ရှင်စနစ်လိုမျိုးစုံဖြစ်ပေါ်လာပါတယ်ထူလာသည့်အဖြစ်ဆန်းလာသည့်အဖြစ်ကျမပြန်လဲပြောပြခြင်းပါတယ်ကျမရင်ထဲမှာလည်းဤကဲ့သို့ဖွင့်ထုတ်ပြောချလိုက်မှပေါ်သွားရှင်းသွားမယ်လို့ထင်ပါတယ်ကြောက်ရွံ့ပွေရသောဘဝများစွာရဲ့ပြောင်းလဲမှုများကကျမအဖို့တန်ဝေကရပွေရနဲ့ထိတ်လန့်ပွေရများဖြစ်ခဲ့ပါတယ်ပကိုးတိုင်းဝေါမြို့နယ်အတွင်းရှိကျုံကန်ရွာကြီးမှာတော့ဒေါ်ရွှေနှစ်ဆိုသူရှိပါတယ်ဒေါ်ရွှေနှစ်မှာတော့ညီမ၄ယောက်ရှိတယ်အငယ်ဆုံးကမတ်စိန်ဖြစ်တယ်မတ်စိန်အထက်ကအမကဘိုးချံဆိုသူနဲ့အိမ်အောင်ကြပါတယ်ထို့အမကသားသမီးနှစ်ယောက်ကိုရပြီးချိန်မှာတော့ကွယ်လွန်သွားခဲ့ပါတော့တယ်ထို့ကအမကြီးဒေါ်ရွှေနှစ်ကမတ်စိန်ကိုနာချတယ်ကိုဘိုးချံကပစ္စည်းဥစ္စာများစွာလည်းရှိတယ်အရွယ်ကလည်းငယ်သေးတယ်တခြားတစ်ပါးမိမနဲ့နောက်ထပ်အိမ်အောင်ပြုရင်ကလေးနှစ်ယောက်ကမိတွေးလက်မှာဒုက္ခရောက်ရရှာတော့မယ်ထို့ကြောင့်ငါညမကဘိုးချံနဲ့လက်ဆက်လိုက်ပါကလေးတွေလည်းဥမကွဲအတိုင်းမပြတ်အောင်ဆောင်းရှောက်ရကြပါသည်ဟုတိုက်တွန်းခဲ့ပါတော့တယ်အဲဒီလိုနဲ့မတ်စိန်လည်းမုတ်ဆိုးဘူခဲဟိုကြီးနဲ့အိမ်အောင်ကြခဲ့ရပါတယ်တမီးမတ်တင်မေးတားလက်မောင်မောင်နဲ့တားငယ်ထုံးမင်းတို့ကိုရလာသည့်အထိမတ်စိန်ရဲ့ဘဝကပြည့်စုံအေးချမ်းစွာရှိခဲ့ပါတယ်တို့တော့နောက်ထပ်ကလေးတယောက်ကိုကိုဝင်6လရှိသည့်အထိမဆိုင်လွယ်လာခဲ့ရတယ်အဲ့ဒီလုံနဲ့ဒီနေ့မှာတော့ကျုံကန်ရွာကြီးမှာပလေယောဂါဟုထိုးစင်းကခေါ်ခဲ့တဲ့6ဆရာကယောဂါကြီးကြာရောက်လာခဲ့ပါတော့တယ်ရွာသူရွာသားများလည်းဘေးကင်းရာသို့ပြောင်းကြွှေ့ကြရတော့တယ်အဲ့ဒီခါမှာမဆိုင်တို့မိသားစုလည်းပြောင်းကြွှေ့ကြမယ်လို့ပစ္စည်းများကိုထုတ်ပို့ကြပါတော့တယ်အဲ့ဒီအချိန်မှာပဲမတ်စိန်ခင်ဗျာကယောဂါတင်ပြီးကိုဝင်အရင်မကြီးနဲ့ကွယ်လွန်သွားရှာပါတော့တယ်မတ်စိန်ရဲ့အလောင်းကိုကျုံကန်ထုတ်တံမှာမြုပ်နှံတကြိုလိုက်ကြတယ်ကိုဝင်ကိုခွဲထုတ်မြုပ်ကြတဲ့အခါသတိသားကောင်းလေးကယောက်ျားလေးဖြစ်နေတယ်ကလေးအလောင်းကိုလည်းမတ်စိန်ကိုမြုပ်နှံတဲ့မြေပုံပေးမှာပဲကဲ့၍မြုပ်နှံလိုက်ကြပါတော့တယ်ကြောက်တန်းရေးလေဖျားမှာတွားရင်မဝင်းချောင်းတို့ရောက်တယ်အဲ့ဒီချောင်းကနေဆက်သွားရင်တော့တုံကွာခရံစသည်တို့ကိုလည်းရောက်တယ်အဲ့ဒီချောင်းရဲ့ဘေးမှာတော့ပန်းချောင်းဖယုံကြီးစသဖြင့်ရွာပေါင်း၄-၅ရွာခန့်ရှိပါတယ်အဲ့ဒီမဝင်းချောင်းရဲ့ကဘာစက်မှာတော့အေယာမသမဲ့ပင်ကြီးတစ်ပင်ရှိတယ်သမဲ့ပင်ကြီးရဲ့အကိုင်းတစ်ကိုင်းကခြုံစက်နဲ့ထိစပ်နေသည့်အထိကိုင်းညော့ကောက်ကွေးကြလျက်ရှိပါတယ်ချောင်းရဲ့တစ်ဖက်လှမ်းလမ်းမှာတော့ကျုံငန်ရွာကြီးရဲ့အနောက်ဘက်စုစုမှာတည်ရှိနေတဲ့တုတ်တန်ကိုမြင်နေရတယ်။တိတ်ဆိတ်ငြိမ့်သက်ကလူသားလူလာလုံးဝမရှိတဲ့အဲ့ဒီသမဲ့ပင်ရဲ့အကိုင်းကောက်ကောက်ကြီးပေါ်တို့ဘယ်နည်းဘယ်ပုံသူရောက်နေပါလဲဟုမတ်စိန်တယောက်တွေးနေမိပါတယ်။သူကိုယ်သူဘယ်ရက်မှလာသည်ဟုလည်းမသိ။သူကိုယ်သူဘသူမှလည်း
လုံးဝမသိခဲ့ပါပဲနဲ့မစိန်တယောက်ပြင်းချောက်တွေ့သွားအချိန်ကုန်ခဲ့ရပါတယ်အဲ့ဒီသမဲပင်အကိုင်းကြီးပေါ်မှနေပြီးဟိုးဒီဒီငေးမြော်ကြီးကလွမ်းမိတယ်မိသည်ကိုလွမ်းမယ်လည်းမသိအဲ့ဒီလုံးနဲ့တနေ့သောအခါမှာတော့ကျုံငန်ထုတ်တန်စီမှလူစုလူဝေးကြီးကိုမစိန်မြင်လိုက်ရပါတယ်မစိန်တယောက်အတော်ပင်ဝမ်းသာသွားမိတယ်ထိုနေရာသို့ရောက်လို့သောဆန္ဒကလည်းသားမရအောင်ပေါ်လာပါတော့တယ်အဲ့ဒီလုံးနဲ့မဆိုင်တရားကျုံငန်တုံတန်တို့ရောက်သွားတယ်လူစုလူဝေးကြီးရှိရာနေရာသို့တိုးဝေးကြီးဝင်သွားပါတယ်ကျုံငန်ရွာတွင်တော့ကွယ်လွန်သူမဆိုင်ရဲ့အမကြီးဒေါ်ရွှေနှင့်ဆိုသူရှိတယ်ဒေါ်ရွှေနှင့်မှာသမီးကြီးမအောင်မင်နဲ့သမီးငယ်မတ်သက်ဆိုသူတို့ရှိပါတယ်သမီးနေရာလုံးကသူတို့အိမ်နဲ့အတင်းတင်းနေထိုင်နိုင်၍ဒေါ်ရွှေနှင့်စိတ်အေးရပါတယ်တနေ့သောညမှာတော့မအောင်မယ်တယောက်အိမ်မောကျနေရမှာသူ့အမေဒေါ်ရွှေနှင့်ရဲ့ညီမအငယ်ဆုံးဖြစ်တဲ့သူ့တော်လေးကွယ်လွန်သူမဆိုင်ကိုအိမ်မက်မှတ်တယ်သူ့တော်လေးကအထုပ်တစ်ခုကိုပိုက်ကလဲတဲသို့ရောက်လာပြီးမအောင်မယ်မအောင်မယ်ဒေါ်လေးနှင်းစီနေမလို့လာတာအဲ့ဒီလိုပြောစင်မှာပဲမအောင်မယ်တယောက်လန့်နိုးသွားတယ်အိမ်မက်ကလည်းတကယ်လိုပဲလို့မအောင်မယ်တွေးနေမိတယ်အဲ့ဒီလုံနဲ့နောက်ထပ်6ရက်အကြာလောက်မှာရှမ်းစုရွာဘုန်းတော်ကြီးကျောင်းသို့ဥပုသ်ဆောင်သွားမယ်လို့မအောင်မယ်ထွက်လာခဲ့တယ်ကျောင်းကိုရောက်တော့အမေဒေါ်ရွှေနှင့်ရဲ့ညီမဝန်းခွဲတော်တဲ့ဒေါ်လာသူနဲ့တွေ့တယ်ဒေါ်လာသူကကြိုက်လာရွာအနီးမှာရှိတဲ့လယ်ထဲမှာနေတယ်ကျုံကန်ရှမ်းစုကျိုက်လာဖျားပြူစတဲ့ကွင်းရများကတရွာနဲ့တရွာတမိုင်နှမိုင်ကြော်ခန့်ဝေးကြတော့လေကုလူသွားလာမှုကလူပြတ်တည်းဟုမရှိလာပါဒေါ်လာသူကမအုံးမယ်ကိုတွေ့တော့ငါအေးညီးကိုတွေ့လို့သတိရပြီပြောရအောင်မယ်မဆိုင်ကိုတညကငါအိမ်မက်မှတ်တယ်အဲ့ဒီလိုပြောပါတယ်အဲ့ဒီကမအုံးမယ်ကလည်းဘာတွေမက်လို့လဲဒေါ်လေးရဲ့မဆိုင်အေးငါလည်းတဲကိုရောက်လာပြီးညီတဲကိုသွားချင်လို့လိုက်ဖို့ပေးဖို့ပြောတာနဲ့ငါလိုက်ဖို့ပေးလိုက်ရတယ်သူ့လက်ထဲမှာလည်းအထုတ်ထုတ်ကိုပိုက်လို့ငါပြင်အဲ့ဒီညကသူ့ကိုအိမ်မက်မက်ပြီးလန့်နိုးလာတော့သူ့မျက်နှာကိုမြင်အောင်ပြီးစိတ်မကောင်းလိုက်တာတော်တော်နဲ့ကိုပြန်ပြီးအဲ့လိုမပြောဘူးဟဲ့ဒေါ်လာသူရဲ့စကားကိုနားထောင်ရင်မအောင်မယ်တယောက်တွေ့ဝေသွားပါတယ်ဘလို့ပါလဲဟုလဲစိတ်ဝင်စားဝေးရဖြစ်လာတယ်ထို့ကြောင့်အတော်ဖြစ်သူဒေါ်လာသူကိုပြန်မေးလိုက်ပါတယ်ဒေါ်လီအိမ်မက်မှတာဘယ်တော့ကလဲဒေါ်လာသူလည်းခဏမှစဉ်းစားကလွန်ခဲ့တဲ့ဥပုံနေ့ညကပဲအဲ့ဒီလိုတွေ့တွေ့ဆဆပြောပါတယ်မအုံးမယ်ကလည်းသူအိမ်မက်မှတ်တဲ့ညကဒေါ်လာသူပြောတဲ့ကဲ့သို့ဥပုံနေ့ညပဲဖြစ်မယ်လို့တွက်ချက်ကြည့်တယ်ဤသို့ဆိုရင်တော့ဒေါ်လာသူရောသူပါမစင်စင်ကိုတညာရဲနိုင်အိမ်မက်အတူတူမှတ်ကြခြင်းဖြစ်မယ်လို့အဖြေထွက်လာပါတယ်အဲ့ဒီအကြောင်းအရာများဖြစ်ပွားပြီးမကြခင်မှာပဲမအောင်မယ်မှာကိုဝင်ရှိလာတယ်အချိန်တန်တော့သမီးကလေးဖွမ်းမြင်တယ်သမီးလေးကအင်္ဂါသမီးလေးဖြစ်သည်ကတည်းကသူရဲ့ဒေါ်လေးမစင်ဝင်စားလာခြင်းဖြစ်သည်ဟုအထင်ရှိသည်ကလည်းတကြောင်းကြောင်သမီးလေးရဲ့အမေကိုမဆိန်ဆိန်လိုပဲမဲလိုက်ကြတယ်ဆိန်ဆိန်ကမိခင်ဝမ်းမှာကြွက်ကလေးကရောဂါထွေးလာပါတယ်တနေ့တစ်မျိုးနေမကောင်းဖြစ်တယ်ငိုလိုက်ဒီမှာလဲတက်မတက်ချက်မတက်ပင်ဖြစ်တယ်မိသည်အတွက်ကြောင့်ငိုသည်ဟုလဲအဖြေရှာလို့မရတကိုယ်လုံးပြာနန်းလာသည့်အထိငိုတတ်တယ်ထို့ကြောင့်တနေ့သောအခါမှာတော့မဟုတ်မယ်ကတုံလာသာရှိသေးတယ်သူသမီးလေးကိုသူတို့ကိုကိုွယ်တဲ့ဘုံကြီးထံသို့သွားပြကအကျိုးကြောင်းလျှောက်ထားလိုက်ပါတယ်။ဘုံတော်ကြီးကစင်စင်ရဲ့ဇာတာကိုတွက်ချက်ကြည့်တယ်။လီလာမှကြော်ရင်ကောင်းသွားလိမ့်မယ်။စိတ်ပူပွေရမရှိဟုတူတူပဲမိန်ပါတယ်။အဲဒီလိုနဲ့စင်စင်ကလေးနှစ်အရွယ်သို့ရောက်ရှိလာကစကားတွက်တွက်ပြောတတ်လာခဲ့ပါပြီ။သူပြောတဲ့စကားများထဲမှာတော့ကိုဖူးချံကသူ့ယောက်ျားမတင်မီမောင်မောင်နဲ့ထုံးမင်းတို့ကသ
ူသားသမီးများဟုမကြာခဏပါလာတတ်ပါတယ်ဆွေမျိုးများကလည်းစိန်စိန်ကမစင်ရဲ့တဖြစ်လဲဘဝဖြစ်သည်ဟုသောအမှန်နဲ့ချစ်ကြတယ်ကယုံနာတတ်ကြတယ်အထူးသဖြင့်မစင်သားသမီး၃ယောက်လုံးကလည်းစိန်စိန်ကိုတွေ့တာချစ်ခင်ကြပါတယ်အဲ့ဒီအချိန်မှာတတိယဇနီးအစ်စ်နဲ့အိမ်အောင်ထူလိုက်ပြီးဖြစ်တဲ့ကိုဖိုးချန်ကလည်းစိန်စိန်ကိုမစင်ဝတ်ဆင်ခဲ့ဘူးတဲ့ဗရမနဂတ်တရံကိုယူလာပေးပါတယ်ကိုဖိုးချန်ရဲ့တတိယဇနီးကိုစိန်စိန်ကလုံးဝကြည်လို့မရမလို့တမာစိအမြဲဖြစ်ပေါ်နေတတ်ပြီးတခြားသူများနဲ့ပြင်းပြစွာပြောဆိုတတ်တော့ကိုဖိုးချန်ရဲ့ဇနီးအစ်စ်နဲ့ဆိုရင်တော့အမြဲလိုလိုမပြေမပြေရှိခဲ့ပါတယ်တခါတရံတွင်တော့ကိုဖိုးချန်တို့မိသားစုနေထိုင်တဲ့အိမ်ကြီးပေါ်သို့သူရောက်သွားတဲ့တရွာထဲနေကြသူများဖြစ်၍အဝင်ထွက်လည်းအခက်အခဲမရှိထို့ပြင်စိန်စိန်ကဒေါ်ရွှေနဲ့ရဲ့မြေဖြစ်တဲ့ကဲ့သို့ကိုဖိုးချန်ရဲ့သားသမီးများကလည်းဒေါ်ရွှေနဲ့တူမများဖြစ်နေသောကြောင့်တွေ့ချင်းနှိစက်နေမှုကလည်းအလိုလိုခင်တွယ်စေပါတယ်စိန်စိန်ကကိုဖိုးချန်ရဲ့တရားဇနီးကိုပေါ်တွင်ဝတ်ဆင်ထားသောလက်ဝတ်လက်စားများကိုမြင်အတင်ဆွဲချွတ်တယ်။ငါပြစ်စုတွေမဝင်းနဲ့လို့ဆိုကချွတ်ခိုင်းတတ်ပါတယ်။သူမစိန်ဘွားကဝတ်ဆင်ခဲ့တဲ့စိန်လက်ကစိန်လက်စော့စိန်နကန်းနဲ့ရွှေတဲ့အားလုံးကိုမှတ်မိနေတယ်။ရုပ်စွာအစုံဂျပန်ပြည်မှတင်သွင်းတဲ့ကြွေတဲ့အုတ်ကလေးကိုပင်သူမစိန်ဘွားကသုံးဆွဲခဲ့တဲ့သူ့ရဲ့ပစ္စည်းအမှတ်နဲ့ပြန်တောင်းယူခဲ့ပါတယ်။ယခုဘွားမှလည်းစိန်စိန်ရဲ့မိခင်မအုံးမေကငွေကြေးတန်နိုင်သူဖြစ်၍စိန်စိန်ကိုရွှေစိုးကျိုးရွှေလက်ကောက်စသည်များဆင်မြန်းထားပေးတယ်။တနေ့သောအခါမဆင်ရဲ့သားနှစ်ယောက်ဖြစ်တဲ့မောင်မောင်နဲ့ထုံးမင်းကိုရှင်ပြူပေးကြတယ်။အဲဒီရှင်ပြူဝဲသူစိန်စိန်ရဲ့မိခင်နဲ့အဖွားဖြစ်သူဒေါ်ရွှေနဲ့တို့တွားရောက်ကူညီလောက်ကင်ပေးကြပါတယ်။စိန်စိန်လေးကလည်းအလွန်ပျော်နေခဲ့တယ်။ရှင်လောင်းနှစ်ပါးအနားမှာခွာသည်မရှိဘဲတစိမ့်စိမ့်ကြီးကပီတိဖြစ်နေတယ်။ရှင်လောင်းနှစ်ပါးအလှဖြစ်နေသည်ကိုသူကပါဝိုင်းဝန်းပြီးကူညီပါတယ်။အတန်ကြာရင်တော့စိမ့်စိမ့်အမေမအုံးမေကစိမ့်စိမ့်တယောက်ပဲရောက်နေပါလေဟုလိုက်ရှာတယ်။ထို့အခါစိမ့်စိမ့်ကသူ့အဖော်ရင်းနဲ့ကစားနေသည်ဟုဆို၍စိမ့်စိမ့်ကိုရှာပြီးခေါ်လာခဲ့တယ်။တွေ့တာနဲ့စိမ့်စိမ့်ကိုပေါ်မှာရွှေစိုးကျိုးရွှေလက်ကောင်များကမရှိတော့ဘယ်ရောက်သွားသလဲဟုအမေဖြစ်သူကမေးတဲ့အခါစိန်စိန်ကမောင်မောင်နဲ့ထုံးမင်းကိုပေးဝတ်ထားတယ်လို့အေးဆေးစွာနဲ့ပြန်ဖြေပါတယ်ထုံးမင်းကိုပိုချေဟန်ရှိတယ်စိတ်လိုလက်ရာရှိတဲ့အချိန်တိုင်းငါသားထုံးမင်းလို့ခေါ်တတ်ပါတယ်စိန်စိန်တယောက်အိမ်တော်ရသားကြသည့်အထိဘဝဟောင်းမှသားသမီးများနဲ့အဆက်အသွယ်အခြေခံမပြတ်နေထိုင်ခဲ့တယ်ရန်ကုန်သို့ပြောင်းရွှေ့နေထိုင်မယ်လို့ကြံစီဆုံးဖြတ်ပြီးတဲ့အခါစိန်စိန်တယောက်သူ့သားသမီးများကိုတွားရောက်နှုတ်ဆက်ပါတယ်အဒီလိုနဲ့ရည်ကြည်ရာမျက်နှာရာပြောင်းရွှေ့နေထိုင်ရင်းဖြင့်နှစ်များစွာကုန်လွန်ခဲ့ပါတယ်သူတကွဲငါတကွဲဖြစ်ကုန်ကြတယ်အခုခါကျုံမဲ့ကျုံတော့ခရမ်းသီးပင်ဓာတုံဘဝနဲ့ကြုံကြရတယ်ကျမကလည်းမကူညီမထောက်ပံ့နိုင်သူတို့ကလည်းထင်းရောင်စားနေရသည့်အထိဒုက္ခရောက်နေကြပြီဟုစိတ်မကောင်းဖြစ်ရပါတယ်လွန်ခဲ့သည့်လေးနှစ်ကကျုံကန်သို့ပြန်ရောက်သွားတယ်မောင်မောင်သည်လည်းကောင်းစွာမကြမ်းမှစီးပွားရေးကလည်းမကောင်းတာကြောင့်ပြုစီတပုနဲ့မောင်မောင်မိမအတွက်အင်ကြီးတစ်ထည်ပေးခဲ့တယ်ကိုလည်းရှိသည်မဟုတ်၍များများမပေးနိုင်ခဲ့ခြင်းကိုစိတ်မကောင်းဖြစ်မိပါတယ်အဲဒီလိုနဲ့နောက်တစ်ခေါက်ထုံးမင်းထံသို့ကျမရောက်သွားတဲ့အခါမှာတော့ကျမပေးခဲ့တဲ့ရေမန်းနဲ့ထုံမင်းရဲ့ဝေဒနာသက်သာသည်ဟုသိရ၍ဝမ်းသာမိပါတယ်ကျမရဲ့စေတနာမေတ္တာတွေနဲ့ကျမပြုခဲ့သောသစ္စာရဲ့တကောကြောင့်ပဲလို့ယုံကြည်မိပါတယ်တကူအခါမှာတော့စင်စင်ကအသက်82နှစ်အရွယ်အမေစိန်ဖြစ်နေလေပြီတရားသူတရားမြတ်ကိုအားထုတ်ရင်းနဲ့ဘဝနေဝင်ခြင်းကိုစောင့်နေရပါတယ်မောင်မောင်နဲ့ထုံးမင်းတို့လည်းရှိပါသေးတယ်။မတ်တင်မင်းကတော့ကွဲလွန်ရှာခဲ့လေပြီဖြစ်ပါတယ်။ဟုတ်ကဲ့ပါပရိသတ်တို့ခင်ဗျာ။စာရေးဆရာကြည်ဦးရဲ့
နံပါတ်1ဆန်းဆိုတဲ့ PMN ဇာတ်လမ်းကောင်းလေးကတော့ဒီနေရာမှာပဲပြီးဆုံးသွားခဲ့ပါပြီခင်ဗျာ။အဆုံးထိလိုက်ပါနားဆင်ပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရယ်ခင်ဗျာ။စာရေးစရာကြည်ဦးကိုလည်းကျေးဇူးအထူးတင်ရှိပါရယ်ခင်ဗျာ။